အားလုံးပဲမင်္ဂလာပါအခုဗီဒီယိုမှာတော့ကျွန်တော်ဒီ comment မှာမေးထားတဲ့အတိုင်းမြန်မာစာကျွန်တော်တို့ကွန်ပျူတာမှာဘယ်လိုထည့်ရမလဲဆိုတဲ့ဟာကိုပြပြပေးသွားမှာဖြစ်ပါတယ်မြန်မာစာနဲ့ပတ်သက်တာလို့ရှိရင်ကျွန်တော်တို့ကနှစ်မျိုးခွဲထားရမယ်ပေါ့နော်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့အရင်ရှိမှသုံးနေကြဇော်ကြီးသုံးတာလားသို့မဟုတ်ကျွန်တော်အခုနောက်ပိုင်းမှာသုံးတယ် Unicode သုံးတာလားဒီပေါ့နှစ်ပိုင်းခွဲနိုင်တယ်ပေါ့နော်ဘာလို့လဲဆိုတော့အခြား font တွေကပြဿနာမရှိဘူးပေါ့နော်ကျွန်တော်တို့ပုံစံတစ်မျိုးတည်းသွားတာဖြစ်ပေမဲ့ဒီဇော်ကြီးနဲ့ Unicode ကြတော့ပုံစံမတူပဲကွဲသွားတာရှိတယ်ပေါ့နော်အဲကြောင့်ဇော်ကြီးနဲ့ဒီ Unicode ကနည်းနည်းလေးကွဲနေတာလေးရှိတယ်ပေါ့နော်ဒါတော့တစ်ပိုင်းပါနောက်တစ်ခုကကျွန်တော်တို့ဒီဇော်ကြီးနဲ့ Unicode တွေမှာကျွန်တော်တို့ font တွေထည့်ပြီးသွားပြီးစာတွေရိုက်ချင်တယ်ဆိုလို့ရှိရင်ဒီတိုင်းရိုက်လို့မရသေးဘူးပေါ့နော်သူရဲ့သက်ဆိုင်ရာဇော်ကြီးဆိုဇော်ကြီးအတွက်ကျွန်တော် keyboard နဲ့ Unicode ဆိုရင် Unicode အတွက် keyboard ကျွန်တော်တို့ထပ်ပြီးတော့ထည့်ပေးရပါတယ်အဲ့လိုထည့်ပေးတဲ့အခါမှာလည်းကျွန်တော်တို့စာတွေကအမှန်မထွက်တာတို့เนาะနောက်ဆုံးနေမှာကျွန်တော်တို့မြန်မာစာတွေတန်းစီပြီးပေါ်ပြီးမှအန်တာနှိပ်တဲ့အခါမှာစာဝင်သွားတာတို့ဒီလိုerror လေးတွေလည်းဖြစ်နိုင်သေးတယ်ပေါ့နော်ဒါကိုကျွန်တော်တေချာရှင်းပြပေးပါမယ်โอเคအဲ့တော့ကျွန်တော်မြန်မာစာထည့်မယ်ဆိုကိုယ့်ရဲ့ဆက်ကဘာ Windows Operating System ကိုသုံးထားရလေပေါ့နော်ဥပမာကျွန်တော် Windows 7လား Windows 10လားဒါကိုကျွန်တော်တို့တော်တော်ပြသိရပါမယ်အဲ့တော့ကိုယ့်ရဲ့ကွန်ပျူတာက Windows 7သုံးထားတယ်ဆိုလို့ရှိရင်ကျွန်တော်အခုပေးထားတဲ့ဒီ font ထဲမှာပေါ့နော်ကျွန်တော်ဒီ Unicode ဆိုတဲ့ folder လေးထဲမှာ Windows 7ဆိုပြီးပါတယ်ဒီတွေက font တွေကိုကျွန်တော်တို့ install လုပ်ပြရမှာဖြစ်ပါတယ်သို့မဟုတ်ပဲကျွန်တော်တို့က Windows 8သို့မဟုတ် Windows 10နဲ့အထက်ကိုကျွန်တော်တို့သုံးတယ်ပေါ့နော်ဒီမှာ Windows 11သုံးတယ်ဆိုလို့ရှိရင်တော့ဒီတွေက font တွေကို install လုပ်ပြရမှာဖြစ်ပါတယ်အခုကဒီဆက်က Windows 10ဖြစ်တဲ့အတွက်ဒီ Windows 10နဲ့ဝင်လိုက်မယ်ပြီးရင် font တွေပဲ install တင်နေတာဖြစ်တဲ့အတွက် font တွေကိုကျွန်တော်တို့ကဆက်လက်ပေးလိုက်ပေါ့နော်ဘယ်လိုပဲဆက်လက်ပေးပြီးကျွန်တော်တို့ဆက်လက်ပေးလိုက်ပါဆက်လက်ပေးပြီးတော့ရင် right click နှိပ်ပါပြီးရင် install for all user သို့မဟုတ် install နဲ့တင်ပေးပါကျွန်တော်ကတော့ install for all user နဲ့တင်လိုက်မယ်ဒါကိုနှိပ်ပြီးတော့ကျွန်တော်တို့ဒီမှာအမှန်ချင်းလေးပေးပေါ့နော်ဘာလို့လဲဆိုကျွန်တော်ဒီ font ကဆက်ထဲမှာရှိပြီးသားဖြစ်တဲ့အတွက်ဖြစ်ပါတယ်အဲ့တော့အမှန်ချင်းပေးပြီးတော့ yes ကိုနှိပ်ပါဒါဆိုရင် font ကတင်လို့ပြီးသွားပြီဖြစ်ပါတယ်သို့ပေမဲ့ဒီ Unicode ကိုကျွန်တော်တို့စာရိုက်ချင်တယ်ဆိုတော့ Microsoft မှာပဲရိုက်ရအခြားဘယ်နေရာမှာပဲရိုက်ရဒီတိုင်းရိုက်လို့မရသေးပါဘူး Unicode font ပြောင်းပြီးရင်ကျွန်တော်တို့ရိုက်လို့ရှိရင်အင်္ဂလိပ် font တွေပဲထွက်နေမှာဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်တို့စာရိုက်ချင်တယ်ဆိုရင်တော့သူ Unicode သို့မဟုတ်ဇော်ကြီးပေါ့နော်ဒီသက်ဆိုင်ရာ keyboard တွေထည့်ပေးရမှာပဲအဲ့တော့အဲ့လိုမျိုးထည့်မယ်ဆိုရင်တော့ကျွန်တော်တို့မှာ all in one status ဆိုတာပါပါတယ်ဒါလေးကိုကျွန်တော်နှစ်ချက်နှိပ်ပြီးဖွင့်လိုက်ပါ yes or no နဲ့ yes နှိပ်ပြလိုက်ပါဒီလို box လေးပေါ်လာပြီဆိုရင်တော့ကျွန်တော်တို့ next ကိုနှိပ်ပါဒီနေရာမှာပြည်ထောင်စု font မသွင်းရသေးဘူးဆိုရင်ပြည်ထောင်စု font ပြန်သွင်းပေးလို့ရတယ်လို့ကျွန်တော်ကတော့သွင်းပြီးသားဖြစ်တဲ့အတွက်ဒါလေးကိုအမှန်ကြီးဖြုတ်ခဲ့ပါမယ်ပြီးရင်ကိုသွင်းခြင်းတဲ့ keyboard ပေါ့နော်ကျွန်တော်က magic keyboard ကိုသုံးပါမယ်ပြီးရင် install ဒီလို box လေးထပ်ပေါ်လာရင် ISS ကိုနှိပ်ပြီးတော့ next ကိုနှိပ်ပါပြီးရင် next ဒီမှာ shortcut ထုတ်မှလာမိတာဖြစ်ပါတယ်ကျွန်တော်တို့ shortcut ဒီ desktop မှာသက်ဆိုင်ရာ software လိုက် shortcut ထုတ်မယ်ဆိုအမှန်ကြီးကိုချစ်ပါတကယ်လို့ shortcut မထုတ်ဘူးဆိုရင်ဒါလေးကိုဖြုတ်ထားပါနော်ကျွန်တော်ကတော့ shortcut မထည့်တော့ပါဘူးပြီး next ပြီး install ဒါဆိုရင်တော့ software တင်တာပြီးသွားပြီဖြစ်ပါတယ်ဒီဘက်က box လေးကိုကျွန်တော်တို့ finish နေပြီးပိတ်လို့ရပါပြီဒီနေရာမှာကျွန်တော်တို့ software အများစုကြုံနိုင်တဲ့ပြဿနာလေးရှိပါတယ်ဒါကဘာလဲဆိုတော့ key magic ကိုတစ်ခါတည်းဖွင့်မှလာနဲ့ဒီ key magic ကိုကွန်ပျူတာစစဖွင့်ခြင်းမှာသူ့ကို software ကို run မိမှလာလို့ပြောတာဖြစ်ပါတယ်ဒါလေးကအမှန်ကြီးပြုတ်နေမယ်ဆိုရင်အခုတစ်ခေါက်ရိုက်တဲ့ခါမျိုးမှာကိုယ့်ရဲ့ဒီ software အသုံးပြုလို့ရပြီမဲ့ကွန်ပျူတာပြန်ဖွင့်တဲ့ခါမျိုးကြာလို့ရှိရင်ဒီ software က auto ပွင့်နေတာမျိုးမဟုတ်တဲ့အတွက်ဒီ software ကိုပြန်ပြီးဖွင့်ပေးရမှာမယ်အဲ့ဒါကြောင့်ကျွန်တော်တို့ကအမြဲတမ်းပွင့်နေအောင်ဒါလေးကိုအမှန်ကြီးထားပေးပါပြီးရင်တော့ finish ကိုနှိပ်ပေးပါဒါဆိုရင်တော့ software box လေးပွင့်လာပြီဖြစ်ပါတယ်ဒီထဲမှာတော့ကျွန်တော် keyboard က5မျိုးလောက်ပါတယ်ဒါပေမဲ့ဒီထဲကကျွန်တော်တို့အသုံးပြုမဲ့ keyboard ကိုပဲထားခဲ့မယ်ပေါ့နော်ကျန်တဲ့ဟာတွေကျွန်တော်ဖြုတ်ချဖြစ်မှာဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်အသုံးအများဆုံးကပြည်ထောင်စု MN နဲ့ဒီဇော်ကြီး keyboard ပေါ့နော်အဲ့တော့ဒါလေးတွေကျွန်တော်ဖြုတ်ချလိုက်မယ်ဇော်ကုတ်ကိုကျွန်တော်တို့ဆက်လက်ပေးပြီးတော့ remove လုပ်မယ် yes ပေးမယ်ပေါ့နော်ကျန်တာလေးလည်းဆက်ဖြုတ်ပါမယ်ဒါဆိုရင်ရပြီဖြစ်ပါတယ်ပြီးရင်ဒီ keyboard ကို on off လုပ်ဖို့ဘောနော်သို့မဟုတ်ကျွန်တော်တို့ keyboard နှစ်ခုပါလာဖြစ်တဲ့အတွက်အချင်းပြလုပ်ရှင်ဘယ် function key တွေသုံးရမလဲဆိုတာတခါတည်းပြင်ဆင်ခဲ့ပါမယ် option နဲ့နှိပ်ပြီးတော့ hotkey ကိုနှိပ်ပါမယ်ဒီထဲမှာ disable enable လုပ်ဖို့အတွက်အဖွင့်ပိတ်လုပ်ဖို့အတွက်ကကျွန်တော်တို့ဘာသုံးမလဲဆိုတော့ control shift ကိုသုံးလို့ရတယ်control space ကိုလည်းသုံးလို့ရတယ်ဘောနော်ကျွန်တော်ကတော့ control shift ကိုမသုံးဘာလို့လဲဆိုတော့အခြား software တွေနဲ့ညှိနိုင်တာဖြစ်တတ်တယ်ပေါ့နော်ကျွန်တော် control space ကိုသုံးမယ်ဒီဘက်ကကျတော့ windows space ကိုကျွန်တော်သုံးပါမယ်ပြီးရင် okay ကိုနှိပ်လိုက်မယ်ဒါဆိုရင် software ကိုခဏပိတ်လိုက်လို့ရပါပြီအစမ်းရကြည့်တဲ့အနေနဲ့ Microsoft Word file ဖွင့်ပါမယ် new ခေါ်ပါမယ် Microsoft Word ပြီးရင်ဖွင့်ကြည့်ပါမယ်ဒီနေရာမှာကျွန်တော်တို့ font ရေးပါမယ် font ကိုဘာ font ရေးမလဲဆိုတော့ဒီခေါက်မှာပြည်ထောင်စု font ရေးပါမယ် font size ကို20လောက်ထားပါမယ်ပြီးရင်ကျွန်တော်အခုနကသုံးခဲ့တဲ့အတိုင်း control space နဲ့ keyboard ကိုအဖွင့်ပိတ်လုပ်ပါမယ်ဒါဆိုရင်ပြည်ထောင်စု MN ဆိုပြီးစာပေါ်လာပြီဖြစ်ပါတယ်ဒါနဲ့ကျွန်တော်တို့စရိုက်ပါမယ်
ဒါဆိုရင်တော့ font တွေမှန်မှန်ကန်ကန်ရိုက်လို့ရပြီဖြစ်ပါတယ်သို့မဟုတ်ပဲကျွန်တော်တို့ကပြည်ထောင်စု MN နဲ့မရိုက်ဖြစ်နေပေါ့နော်ကျွန်တော် Zoji နဲ့ရိုက်မယ်ဆိုပါစို့ Zoji keyboard ကိုပြည်ထောင်စု font မှာကျွန်တော် Zoji keyboard နဲ့ချိန်ပြီးရိုက်မယ်ဆိုရင်တော့ဒီလိုမျိုးစာတွေကမှန်မှန်မကန်ထွက်နေမှာဖြစ်ပါတယ်အဲ့ဒါကြောင့်ကိုယ့်ရဲ့ကွန်ပျူတာမှာစာတွေရိုက်တဲ့အခါမျိုးမှာ font တွေမမှန်ဘူးဆိုလို့ရှိရင်ကိုသုံးတဲ့ keyboard ကမှန်မှန်ပဲစစ်ပေးဖို့လိုအပ်မှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ font တွေကို install လုပ်ပြီးတော့ keyboard တွေဘယ်လို install ထပ်လုပ်ရမလဲဆိုတဲ့အရာကိုပြောပြတော့တာဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကျွန်တော်တို့ဘာသိရမလဲဆိုတော့ကိုရိုက်တဲ့စာတွေကလည်းမှန်တယ်သို့ပေမဲ့ပြန်ပြတ်သွားတာမျိုးတို့အခြားဒီဘက်တောင်းနေမှာကျွန်တော်တို့ရိုက်ပြီးတဲ့ခါမျိုး space သို့မဟုတ်ကျွန်တော်အနာနှိမ့်တဲ့ခါမျိုးမှာဒီစာကဝင်သွားတာမျိုးတို့ဒီလိုမျိုးပေါ်နေပြီဆိုလို့ရှိရင်ကျွန်တော်တို့ install တင်ထားတဲ့ဒီ Microsoft Word ဖြစ်ဖြစ်အခြားကျွန်တော်တို့ software ကိုသုံးမဲ့ Excel ဖြစ်ဖြစ် PowerPoint ဖြစ်ဖြစ်ပေါ့နော်ဒီ software နဲ့ကျွန်တော်တို့တင်လိုက်တဲ့ font တွေက version မကိုက်လို့ဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ Windows version နဲ့လည်းအဆင်မပြေလို့ဖြစ်ပါတယ်အဲ့လိုမျိုးဖြစ်နေပြီဆိုရင်တော့ကျွန်တော်ဒီတွေက font တွေကမှာ Windows 7ကိုကျွန်တော်တို့စမ်းသုံးကြည့်ပေါ့နော်ကိုယ့်ရဲ့ Windows နဲ့ကိုက်ပြီးတော့ဒါကိုသုံးရမှာဖြစ်ပါတယ်ဒါမှသာကျွန်တော်တို့ font တွေကဒီအားလုံး software အားလုံးမှာအမှန်ထွက်နေမှာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့သုံးတဲ့ဒီ Microsoft Office ပေါ့နော်ဒီ Office ကကျွန်တော်တို့ version အများကြီးရှိတယ်ပြီးလို့ရှိရင်ဒီ Office ကိုလည်းအထူးအသုံးရတာဖြစ်တဲ့အတွက် font တွေမှန်မှန်လို့မရဘူးပေါ့နော်အဲ့လိုခါမျိုးမှာကျွန်တော်တို့သုံးတဲ့ Windows Operating System နဲ့ကိုက်ပြီးတော့ဒီ software တွေကိုလည်း install လုပ်ဖို့လိုအပ်မှာဖြစ်ပါတယ်ဥပမာမိတ်ဆွေက Windows 7သုံးထားတဲ့ဆက်မှာဒီ Office version အမြင့်ကိုသွားတင်မယ်ဆိုလို့ရှိရင်ဒီ font တွေကမှန်မှာမဟုတ်သလိုမိတ်ဆွေကဒီ Windows 10နဲ့အထက်ကိုကျွန်တော်တို့သုံးထားတယ်ဆိုလို့ရှိရင် Office ကအနည်းဆုံး2013ပေါ့နော် Office 2013မှာဟုတ်မနေကြဘူးဆိုလို့ရှိရင်ဒီရဲ့ software ကလည်းအသုံးပြုလို့ရမှာမဟုတ်ပါဘူးအဲ့ဒါကြောင့်မိတ်ဆွေတို့အနေနဲ့ Windows 7သုံးထားမယ်ဆိုလို့ရှိရင် Microsoft Office 2009 2010ဒီလောက်ပဲအသုံးပြုလို့ရမှာဖြစ်ပြီးတော့ Windows 8နဲ့အထက်ကိုသုံးထားမယ်ဆိုလို့ရှိရင် Office 2013ကစပြီးတော့အသုံးပြုလို့ရမှာဖြစ်ပါတယ်အဲ့ဒီခါမှစာတွေကအမှန်မှန်ကန်ကန်နဲ့ရိုက်လို့ရမှာဖြစ်ပြီးတော့မှန်မှန်ကန်ကန်နဲ့ပြပေးမှာဖြစ်ပါတယ်โอเคအဲ့တော့ကိုယ့်ရဲ့ကွန်ပျူတာမှာမြန်မာစာတွေမှန်မှန်ကန်ကန်ဖြစ်အောင်ဘယ်လိုထည့်မလဲဆိုတဲ့ဟာကိုပြောပြပေးတော့တာဖြစ်ပါတယ်အခြား font တွေကတော့ပြဿနာမရှိဘူးပေါ့နော်လိုချင်တဲ့ font တွေကိုဆက်လက်ပေးပြီးရနဲ့ right click install နဲ့ကျွန်တော်တို့ install တင်လိုက်ရင်အဆင်ပြေပြီဖြစ်ပါတယ်โอเคအဲ့ဆိုတော့ဒီဗီဒီယိုလေးကဒီလောက်ပါပဲမိတ်ဆွေတို့အနေနဲ့ကိုယ့်ရဲ့ phone ကွန်ပျူတာအခက်အခဲလေးတွေတစ်ခုခုဖြစ်နေပြီဆိုလို့ရှိရင်ဒီဗီဒီယို comment မှာရေးပေးကြလို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ